ကျွန်တော်မင်္ဂလာပါကျွန်တော်ဒီနေ့တော့နော် classic လက်ဝတ်ပွဲလေးကိုတင်ဆက်ပေးချင်ပါတယ်တင်ဆက်ပေးချင်ပါတယ်ပေါ့နော်ဆိုတော့ဒီ classic လက်ဝတ်ပွဲလေးမတင်ဆက်ပေးခင်ကျွန်တော်ကတော့ပေါ့နော်အဲ fighter entertainment ကပုံမှန်တင်ဆက်နေကြရွှေကင်ဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ဆက်ထူအောင်ဆိုတဲ့မြန်မာနယ်ပေါ့နော် Muay Thai fighter ဖီလိုဆိုတဲ့ Muay Thai fighter ကိုတွေ့ဆုံမွေးလေးပေါ့နော်ဆိုတော့ဒီတွေ့ဆုံမွေးလေးကိုကျွန်တော်လည်းဒီလိုဆက်လက်ကြီးကြီးခံစားလိုက်အောင်နော် Okay ဒါတော့စတူအောင်မြန်မာပေါ့နော်သူရပြန်ဘက်ကတော့ဖီလို့ဆိုတဲ့မူထိုင်းသမားပေါ့နော်ဒါမွန်ဒီနေမှာကျမခဲ့တဲ့ပွဲနေတွေနော်သူမြန်မာလက်ဝေးရဲ့နောက်ဆုံးခံစက်ကကင်ပြီးနည်းနည်းမွန်ဒီနေဖြစ်နေပြီနော်အဲ့ဒီကကင်နဲ့မွန်နဲ့မြန်မာလက်ဝေးကိုအရန်ချစ်မြန်လို့ပြောအပိတ်ကြရနော်အဲ့စတူအောင်လက်ဝေးရှိလေးပေါ့နော်လူကြီးလေးလာနော်သူ့လူကြီးရေမကုန်ပါဒါတော့ဖီလို့မူထိုင်းပေါ့နော်မူထိုင်းကြီးကဲဘာမှမပြောချင်စိုက်နော်အမပရမကြီးစားပြီးဖီလိုမူထိုင်းသမားတော့ reach ကို weight ကိုပို့တိုင်းနော်စတူအောင်ထွက်စတူအောင် look ကဲနော်ပရမကြီးစားနေတယ်အကိကနဲ့ချကန်ကြရီပောင်းနေနော်စတူအောင် look ကဲနဲ့မူထိုင်းသမားတွေချစ်ကန်ကြီးတွေကောင်းကြရနော်သတိထားမိသလောက်မြန်မာလက်ဝဲသမားတွေလက်တီကောင်းလို့မူထိုင်းသမားတွေချစ်ကန်ကြီးပေါ့နော်ကမ္ဘောဒီးယားလက်ဝဲသမားတွေကြောင့်ဒရောင်ဒိုလေးပေါ့ကြရနော်တူအောင်ပါကတ်တွေထိုးတယ်ဒီက2008ဝင်ကျင်တော့ကနော်လေချမအပြိုင်နေတထူအောင်အပေါက်ကတည်းကထိုးထည့်ရနော်ချုပ်တူတွေတိုက်တယ်ချုပ်တူအပြန်တိုက်ကြရနော်လူကကနစထူအောင်ပေါ်ရှိုးရထူရစထူအောင်ပူကိတရတော့ထိနိုင်နော်စထူအောင်အိုးစတော်မနုတွဲလုံးထိုးရမှောက်ပြီးမူထိုင်းသမားကဲဘယ်တော့ခြေစားပြီးမကြခင်ပါနဲ့စထူအောင်လက်တီတွဲလုံးထိပြီးတော့မူထိုင်းဖိုက်တာမက်ဆေ့ချ်ကထိပြီးနော်ဖီလိုထိုင်းအနာတောင်းလိုက်နော်ပထမချီစာပြီးမကြခင်မှာစတူအောင်လက်တီတွဲလုံးကြောင့်ဟာလယ်လူပြန်ကြည့်လိုက်အောင်နော်အဲ့ချီကန်ကြက်ရအခမ်းတင်လက်ကျူးသွားနိုင်နော်ကပီမူလုံးအဲ့လိုပဲကျူးသွားနော်တွေ့မချောင်အကန်အောင်သူကအဲ့ဒီတောင်နဲ့ပတ်မှာလေးလေးလေးအဲ့ချီကန်ကြက်နော်ဟုတ်တချင်ချက်ကျချစရာကြည့်ရအောင်နော်လက်ကောင်ခပ်ပြီးတော့စင်ကောနော်စတူအောင်ဘူရောင်းဒူဒူတက်ချီစားပါပြီနော်ဒီချီစားနဲ့စတူအောင်ချုပ်တွေပြန်တိုက်တယ်နော်ချုပ်တွေတိုက်တယ်ကလင်ချင်မအပြန်ရတယ်ကလင်ချင်မအပြန်နေနော်
ဟိုအပောက်ကရထိုးရဆက်ထိုးအောင်ပောက်ကရထိုးရကောင်းလားနော်ခော့ဆွဲတယ်ပောက်ကရကောင်းလားဟိဟိုက်ကစ်ကနေမူတာဖက်တာလူကစ်တွေကလည်းဘော်ရီကစ်တွေကလည်းကြောက်မှုကောင်းတယ်နော်ချောင်းလားချောင်းလားပဲကဲမှောက်ပြန်ပြီကဲမှောက်ပါပြီနော်ကဲမူတိုင်းဖိုက်တာပထမချီမာလေးစက်ထူအောင်ရဲ့ထိုးချက်ကြောင့်ဒူးချက်ချင်းထပ်ပြီးအမှတ်စင်ချင်းထိပြီနော်စက်ထူအောင်ပထမချီမာလေးလေထိုးနဲ့အနိုင်ရပါနော်စက်ထူအောင်ထိုင်လိုက်လေးကိုကြည့်တယ်နော်ဟောမူထိုင်းတမလေးချုပ်လူလေးတိုက်တယ်နော်ပိုရီကိတယ်ပိုရီကိတယ်ပါကရီဆိုမချူနော်ကဲဒါတော့မူထိုင်းသမားကိုပထမအချိန်မှာတင်ကောင်တက်တက်ွက်လုံးဝမသုံးမဲ့နှစ်ချင်းတီးအလေးထိုးပြီးတော့အနိုင်ယူခဲ့တဲ့ဆက်ထူအောင်လေးပွေးလေးပေါ့နော်ဆိုတော့အဆုံးနဲ့ကြည့်ပေးတဲ့အတွက်လည်းအလုံးကျေးဇူးတင်ပါတယ်လို့ဆိုရင်ကျွန်တော်လည်းကိုယ်ကောင်းနေဦးနေ့စဉ်နဲ့များပုံမှန်တက်ဆက်ပေးတော့မှာဖြစ်လို့ကျွန်တော် YouTube channel လို့ subscribe လုပ်တော့ subscribe လုပ်တော့ပေးချင်ပါတော့နော်အလုံးကျေးဇူးတင်ပါတယ်